ยังไงจันโอรุคนเซตีกิโลเนี่ยโจโบลูเวสินไปเนี่ยบ่เข้ามั้ยว่าสิคนนี้โพลาเพียงซานีด้วยอนีดอกซิหมอกตักเก็บบ่าโพลาเพียงซานีด้วยขึ้นมาเลยครับဟုတ်ကဲ့ခင်ဗျာအခုစီမင်းမော်ဘရောဆုံးတယောက်နေရာယူရတဲ့ပုဂ္ဂိုလ်ကတော့ဖိုးလာပြိဇာနီသွေးအနီတောင်ဖြစ်ပါတယ်လက်ကိုအော်ပါလေးမြောက်စားတော်မူကြပါခင်ဗျာသူတို့အပြင်87ကီလိုတန်းအချိုးဘိုလူပဲစီမင်းဖိုင်တဲ့ဘွဲဖြစ်ပါတယ်ခင်ဗျာဖိုးလာပြိနဲ့ရင်းဆိုင်ရှိပြန်ထိုးတတ်မဲ့မင်းထဲပြောင်းတော့တက်လာတဲ့မောင်ကတော့မင်းထက်အောင်ခြေစုံဖြစ်ပါတယ်လက်ခုပ်အော်ပါလေးမြောက်စားတော်မူကြပါခင်ဗျာကျွန်တော်အကျိုးဘိုးလိုရဲ့ကျွန်တော်တို့ရှင်ပြိုင်ထိုးသမှမောင်နေဖြစ်ပါတယ်ခင်ဗျာစီမီပိုင်နေဘွဲပေါ့ခင်ဗျာတော့စီကန်းတော့ဆိုတော့ကျွန်တော်တို့ပြင်ညာထားသလို3မိနစ်ထိုး1မိနစ်နာငါးကြီးဘွဲဖြစ်ပါတယ်ဒီကနေ့လေးကြီးရဲ့အထီးကို2မိနစ်အနာတောင်းပန်ခွင့်ပေးပါမယ်။အားကြီးမှာတော့အနာတောင်းပန်ခွင့်လုံးဝမရှိပါဘူး။ကျွန်တော်လဲကြတဲ့အခါမှာတင်းနှစ်သုံးလေး30ရေထွက်တဲ့အခါမှာ6ရောက်ရှင်ကျွန်တော်တို့အစင်းသိပြရမယ်နော်။6ရောက်လို့အစင်းသိမပြရင်တော့ကျိုးဝိုက်တန်းနေတော့930ရေထွက်သွားမှာဖြစ်ပါတယ်။ဒါကြောင့်မို့အနာတောင်းပန်တောင်းလို့ရှိရင်ပြီးတော့ကျွန်တော်တို့ထိပ်ကြားပြီးတော့နီးပြဆရာများအခုလူများတောင်းဖို့လိုပါတယ်ခင်ဗျာထိုးရောရံတွင်ရဲ့ရံညာလက်မောင်းကမောင်းတဲ့ညာသွားဖတ်တီဘဘကတိမဲ့ညာမစာတိမကင်းလို့ရံညာမစင်မြဲလဲဆွာပြောင်းမဲ့ညာရပါ။တော့လုံးကျွန်တော်တို့စီကန်းတရားနီလန်းတရား
ရင်းဆိုင်ရှိပြန်ထိုးတတ်ကြဖို့လိုပါတယ်ခင်ဗျာဒေဟူသေးချင်းဆွေးဟူဆွေးချင်းជីကာကင်ပေါက်ကြောက်တက်ချင်းလက်ဝေးမထိုးလို့ရဲကျွန်တော်တို့အောင်လံလူဝဲပေါ့ခင်ဗျာအောင်လံမလဲတိုက်ခိုက်စဲရှင်နွယ်ပွဲတွေ့မြမတလေးရဲ့ရိုးရာလက်ဝေးပွဲပေါ့ခင်ဗျာမောချီပါခင်ဗျာဘောလာပြင်းနဲ့မင်းပြအောင်ပါခင်ဗျာဟာဘောလာထိုးတာခတ်ထည့်တယ်ခင်ဗျာဟာယောအောက်ပိုင်းခတ်တယ်ခတ်တယ်ဇာအောက်ပိုင်းခတ်တယ်ခင်ဗျာဟာယောနင်းတဲ့အတိုင်းပါခင်ဗျာရင်ဆိုင်တွေ့ရင်ပြင်တိုင်းမေ့သွားမယ်ခင်ဗျာဟာယောဟာယောခတ်တယ်ကိုရယ်ဒဲရယ်ရပ်ဟာယောကိုရယ်ခင်ဗျာခတ်ပါရယ်ခင်ဗျာခတ်တိုက်တယ်ရတာရတာဟာခင်ဗျာ။ဟာယောထိုးတယ်ခင်ဗျာ။ခတ်တယ်ထိုးတယ်။တိုက်တယ်။ဟာယောဟာယောအကဲမဆန်းနဲ့အကဲမဆန်းနဲ့ဟာထိုးတယ်ရိုက်တယ်ခင်ဗျာ။ကတ်ထိုးတယ်ခင်ဗျာ။ကတ်ထိုးတယ်ကတ်တိုက်တယ်။ဒါတို့ရမကိုင်းနဲ့တို့ရမမီနဲ့ခင်ဗျာဟာယောလာသားမှာဟောပြီခင်ဗျာတဲပြီခင်ဗျာရတ်ဟိုးဒီခင်ဗျာဘယ်ညာတွဲလုံးနေဆွဲဆုံးနေခင်ဗျာဟတ်တယ်ဟာယောအနင်းဒီအတားဒီနဲ့ပေါ့ခင်ဗျာဟာယောဟာယောဟာယောဘောလုံးတို့တွေ့ဟိုလူစီလည်းအလားပါပါခင်ဗျာကိုယ်ခင်ဗျာရတ်ညောက်တာညောက်တာလှပ်ပြီအာယောခေါ်လာပြင်းနေမင်းတက်အောင်ပါခင်ဗျာယေးနေတော့အနာတောင်းတာခင်ဗျာအနာတောင်းတာပါခင်ဗျာโอเคครับปรมาจีนมีนิดเนี่ย30เนี่ย10สักกันอยากมาเว้ยโพลาพี่ษานีด้วยอ่ะนี่พี่รอ2นาทีอนาตองทาบาดครับเนี่ย2นาทีอนาตองทาหินเนาะอมัศินแลดิจิงหลูตําตํามาครับเนี่ยแกยวาซาเสียฉี่เลยฉี่เลยออสักกันเมียนจะบาซุครับเนี่ยချီလေးတဲ့ချီလေးအင်းမြမဟိုတောင်နဲ့ကြော်လာလူသာချီလာနေညူရွှေအောင်ကေမချီလေးဝိုင်းစုကလာတေI'm gonna do it.
Why not, Shime? Okay, come here, John Noru. 20 minutes, I'm away, come here. What about you, yeah? Now, tell. Now, say, I go second. Piano, P. Doma, people, come here. Come here, pull up, yes, and you do have. Piano, yeah, machine, piano, and you do it. Yeah, you are. เมเจ้าช่วยตัวเราอันไหนยากที่ตัวอะไรกันเนี่ยเราโม่ตัดดีกว่าเย็นดีแต่ก็มองในท่าปีนี้เราอโกโต้ยัวซาเซียเล่นเรื่องนั้นชอบเอาเนี่ยตัดดีส่งมา เนี่ยเราไม่เปลี่ยนเลยหรอกไม่เปลี่ยนหรอกเนี่ยเอาแต่กี่กิโลเท่ามาพี่เราต้องบุญรวยอยู่เจ้าหลุดตัวบอกเนี่ย